လက်ရှိရန်ကုန်အိမ်ချမ်းမြေဈေးကွက်မှာဒလားမြို့နယ်နဲ့တကုံမြို့တင်မြို့နယ်တွေမှာအများဆုံးအယောင်ဝယ်ဖြစ်နေပါတယ်။ဒီသတင်းကိုတော့နေလင်းအောင်ကပေးပို့ထားပါရရှင်။ဘန်တွန်းလုံးဖြေလျှော့ပေးမှုကိုဗစ်ကာလကန့်သတ်ချက်တွေဖြေလျှော့ပေးလိုက်တာကြောင့်မေလကုန်ပိုင်းကစတင်ကအိမ်ချမ်းမြေဈေးကွက်ပြန်ကောင်းလာတယ်လို့မြန်မာနိုင်ငံအိမ်ချမ်းမြေဝန်ဆောင်မှုအသင်းတာဝန်ရှိသူကပြောပါရတယ်။လက်ရှိအိမ်ချမ်းမြေဈေးကွက်အတွင်းကာလတိုးအငှားတွေနဲ့ဒလားမြို့နယ်နဲ့တကုံမြို့တင်မြို့နယ်တွေကတိုက်ခန်းလုံးချင်းအသေးတွေအယောင်ဝယ်ဖြစ်နေတယ်လို့ဆိုပါတယ်။ဒီရောင်းတဲ့အခါမှာအများစုရှိတဲ့အခါကအဲဒီဒိန်လေး900တထောင်ထောင်ပိုင်းမှောက်တယ်။အဲတော့အဲ့ဒါလေးတွေအကြောင်းကိုမှဖြစ်တယ်။ဖြစ်တဲ့ဒေတာတွေကြတော့ဥပမာရောင်းမျိုးဆိုရင်တော့တကုံစိတ်ကန်းလို့နောက်တကုံတောင်းတကုံနောက်တကူကဖိုင်တန်ရနော်နောက်ကူကဒီဆပ်ပေါ့ဖြေပေါက်ကံအစရှိတဲ့ပြင်ပေါ့အဲ့လိုလေးလေးတွေကတော့နည်းနည်းမှအကြောင်းကိုဖြစ်တာရှိတစ်ချိန်ထဲမှာပဲနောက်အရောင်းဝင်တဲ့ပတ်သက်ပြီးတော့ကဒီဟိုရုပ်တည်ပေါ်ဆောင်မဲ့စီမံကိန်းကိုအရမ်းလည်းခြင်းထားရှိတဲ့အခါကျအကုန်လုံးပေါ့ရောင်းမျိုးရဲ့ရုပ်တည်စီမံကိန်းဆိုတာဒီမဲ့ထက်တာပေါ့ဒီနေရာရောင်းဖြစ်လာတယ်ဒီချိန်ထဲမှာပဲဒီဒလဒရာစီမံကိန်းကလည်းဆက်ပြီးတော့ဆောင်ရွက်နေတဲ့အကြောင်းကိုဒီဒလပမာလည်းရောင်းဖြစ်တယ်ပြည်တွင်းစီးပွားရေးလုပ်ငန်းတွေမှာပြည်တွင်းရင်းနှီးမြှုပ်နှံမှုတွေလည်ပတ်နိုင်မှုအထွတ်ဘိုးဘန်အနေနဲ့အခုနှစ်စားမိုင်းကစတင်ပြီးဘန်အတုံးနှုံးတွေလျှော့ချပေးခဲ့ပါတယ်ဒီလိုရှော့ချပေးတဲ့အကျိုးဆက်နဲ့အတူအင်ချမ်းမြေအခွန်တွေအစိုးရရှော့ပေးလိုက်တာကြောင့်မေလာပိုင်းကစတင်ကအင်ချမ်းမြေဈေးကွက်ပြန်ကောင်းလာတာဖြစ်ပါတယ်လက်တလောအင်ချမ်းမြေဈေးကွက်ကာလမှာကာလတူ3လပြည့်900ရန်တာတွေဖြစ်ပေါ်လာခဲ့ပါတယ်လက်ရှိအင်ချမ်းမြေဈေးနှုန်းဟာကောင်းလာတဲ့အနေအထားကိုရောက်ရှိပေမဲ့လည်းအလုပ်ဖြစ်တဲ့အနေအထားမှသာရှိနေတယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းတာဝန်ရှိသူကပြောပါတယ်အဲဒုနုံးကြီးကဒါလည်းဒီတော့ကိုဗစ်ကလာဖြစ်နေတာရင်းနေတော့အဲ့လာတွေကတော့ထုံတွဲနေတာပေါ့နော်ဟုတ်ကဲ့ဆွေးနွေးနေကြတော့အင်ချမ်းမြေကတော့အရောင်းဝယ်တော့ဖြစ်တယ်ဒါပေမဲ့နည်းနည်းလေးဖြစ်တာပေါ့နော်တိုက်ခန်းတွေကွန်တိုတွေဖြစ်တယ်အဲ့လာတွေကလည်းချိန်တဲ့စနစ်နဲ့ပဲသွားတာများတယ်အဲ့တော့အခုနောက်ပိုင်းမှာအရောင်းဝယ်တွေအားလုံးတော်တော်များများကနောက်ပြီးတော့တကုံအရောင်းပိုင်းတို့ပါလို့ပေါ့နော်အဲ့လိုလေးတိ၄၀တိ၆၀လေးတွေလည်းအဲ့လာလေးတွေလည်းဘုန်းဆရာပဲချိန်နေပဲသွားတယ်ဒါပေမဲ့အရင်ကြီးကတော့ဟိုရောင်းဝယ်ရဲကောင်းတာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီကိုဗစ်ကာလအတော့ဖြစ်တဲ့အခါကျတော့လူတွေကချွန်လားလောက်မှလုံးချလို့တော့ချွတ်ကျလိုက်စပြီးအလုံးလုံးနေတယ်ပတ်နေတဲ့ကာလလေးလေးရှိသေးတာပေါ့နော်။ဒါပေမဲ့ရောင်းဝယ်လေးတွေကတော့ဖြစ်နေလက်ရှိအင်ချမ်းမြေဈေးကွက်ဖြစ်ပေါ်နေတဲ့ဒလားမြို့နယ်နဲ့တကုံမြို့တိမြို့နယ်တွေမှာကျပ်သိန်း100ဝန်းကျင်ကနေကျပ်သိန်း300ဝန်းကျင်ရှိတဲ့လုံချင်းတိုက်ခန်းတွေသာရောင်းဝယ်ဖြစ်နေတယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းကပြောပါရယ်ကျွန်တော်နေလင်းအောင်ပါ